ဒါအခု set လုပ်ထားတဲ့ဒီ date ပေါ့နော်ဒီ date ကိုပြန်ပြီးတော့ reset လုပ်မှာပါ reset ကိုနှိပ်လိုက်ပြီအဲဆိုထားအချိန်ကကြကျွန်တော်တို့ set မလုပ်ပြတော့ time ကိုပဲ set လုပ်ပြလိုက်ပါမယ်ဒါ time ဒါ alarm ဒါ year နဲ့ date နဲ့ရောက်တဲ့ချိန်ကြလို့ရှိရင်ဒီ set ဆိုတဲ့နေရာကိုကြာဖိထားလိုက်ပါနဲ့တော့အဲဆိုလို့ရှိရင် year ကမိတ်တော့ဖြစ်လာပြီအဲဆို2020 2021 22 23 24 25သူကကြတော့ဒီ up button ကနေပြောင်းတာပြီးလို့ရှိရင်ပြန်ပြီးတော့မှ set ကိုတစ်ချက်နှိပ်အဲဆိုသူက year ပြောင်းပြီးသွားပြီဒီတစ်ခါကျလို့ရှိရင် month ကိုပြောင်းမယ် month ကိုပြောင်းတဲ့ချိန်ကျလို့ရှိရင်လည်း up button ကနေအခုကတစ်လပိုင်းဆိုတော့နောက်တစ်ဖက်ကိုထပ်ပြောင်းမယ်ဆိုတော့ဒါ set ကိုနှိပ်လိုက်ပြီဆိုလို့ရှိရင် date မှာလာပြီးတော့မိတ်တော့ပေါ်မယ်အဲဆို date ကိုကြတော့ဒီနေ့က18ရက်နေ့ဆိုတော့18ရက်နေ့ထား18ဝဲဝိုင်း2025တလပိုင်း18ရက်နေ့အပေါ်မှာတောက်ကြနေအဲဆိုဒီမှာပြန်ပြီးတော့မှ set ဆိုတဲ့နေရာကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီ2025လေးက flash ပေါ်တယ်အဲ့ချိန်ညလို့ရှိရင် mode ကိုပြန်ပြီးတော့နောက်ဆုံး mode ကိုပြန်ဝင်လိုက်လို့ရှိရင်ရသွားပြီပေါ့နော်2025တလပိုင်း18ရက်နေ့